Ogola seni ni ma chayo me pi azani ni pi emtan siyo keni ogota o meko ma wala aso ya ga mi ya yi te siwa yi kolo ni ya so bi ko pa wala wala ok era go pa jao pyo nai le ya era ga de lo wa ho di chano ro ane tha ga no ai chano ro tai yan da mya pyatana go နိုင်ငံရေးရဖြည့်ရှင်းပြီးတော့เนาะတည်ငြိမ်တဲ့ငြိမ်းချမ်းရေးရှိမှသာလင်เนาะစီးပွားရေးလုပ်ငန်းကိုကြီးကြီးကျယ်လုပ်ဖို့ပါလေဒါမဲ့လို့ဒီဆွေးနွေးတဲ့အချိန်မှာเนาะဘာမှမတည်တံ့သေးတဲ့အချိန်မှာကျွန်တော်မလုပ်ဖို့ဆိုတဲ့ เออหัวบ่ကျွန်တော်စီးပွားရေးလုပ်ဖို့เนาะအဲ့ဒါတွေကိုတိုက်တွန်းတယ်အခြားဘက်တွေကိုလည်းတိုက်တွန်းတယ်ဥမာမော်နော့ကတော့ဆိုရင်တို့ကဟိုလာဘန်နေဖွင့်ဖို့เนาะမော်တကားလိုင်စင်တွေမော်တကားတွေသွင်းဖို့အဲ့အဲ့ဒါမျိုးတွေပေါ့ကျွန်တော်တို့ကိုပြောလာတာရှိတယ်เนาะစီးပွားရေးလုပ်ဖို့ပြောလာတာရှိတယ်ကျွန်တော်တို့ကတော့စိတ်ဝင်စားဘူး စီးပွားရေးလုပ်လိုက်မယ်ဆိုရင်เนาะကျွန်တော်တို့ဒီတဘာဝပါဝင်ခြင်းเนี่ยပျက်စီးသွားနိုင်တယ်နောက်ပြီးတော့ဒီလူလူတွေကเนาะဟိုဟာပေါ့ကောင်းမွန်ဖြတ်တာเนาะအဲအကြီးကျယ်ခါမှာဖြစ်ပါတယ်เนาะစီးပွားရေးရတဲ့တော့ကောင်းမွန်ဖြတ်တာတွေဖြစ်မယ်โอเค အစိုးရကတစ်ဖက်မှာတော့ပြည်ခါရဆယ်ပြီပေါ့နော်ဟိုကဲဟိုဘက်မှာတော့ကိုစည်းပြီးအကြီးအကျယ်လုပ်နေတာပေါ့နော်ဒီကိစ္စကိုပါပြောရှင်းနေပြီအဲ့ဒီကိစ္စနဲ့ပတ်သက်လို့ကျွန်တော်တို့အနေနဲ့ကဟလာတန်တရားရဲ့အများကြီးရှိတယ်နော်၁၆နှစ်လွန်ခဲ့တဲ့၁၆နှစ်တုန်းကဆိုရင်ကျွန်တော်တို့ကရင်ခေအန်ယူပေါ့လေနော်ဒေါ်လာရေးကိုအထူးကြံဖြစ်အောင်လုပ်ပြီးတော့စီးရအကြီးအကျယ်တိုက်တယ် 16年လုံးလုံးတိုက်တယ်เนาะဒါမှမဟုတ်မအောင်မြင်ဘူးပါပဲအခုဆိုရင်ကျွန်တော်တို့အမြင်က KIO အထူးကြံဖြစ်အောင်လုပ်တယ်ဒီဘက်မှာလွယ်လွယ်နဲ့တခါတဲ့ဟလာအပြစ်ခတ်ရဆဲအငင်းချမ်းပြီဆိုပြီးတော့ဝါဒဖြန့်နေเนาะအဲ့တော့အဲ့ဒီဘက်မှာစစ်ကအကြီးကျယ်ဆက်တိုက်နေတယ်လူခွင့်ရေးချိုးဖောက်မှုတွေလည်းအကြီးကျယ်လုပ်နေ ဆိုတဲ့အခါကျတော့ဒီအစိုးရအနေနဲ့အစိုးရတစ်ခုလုံးတော့မဟုတ်ဘူးပေါ့လေအစိပ်ပိုင်းတစ်ခုကဘာကိုဆက်ကင်ထားသေးတယ်လဲဆိုရင်တိုင်းရင်းသားတွေကိုနော်စီးရေးရအမြင့်ပြုတ်ချေမိုးရေးတိုင်းရင်းသားရဲ့လှုပ်ရှားမှုတိုင်းရင်းသားရဲ့နော်အခွင့်အရေးအတွက်နော်လှုပ်ရှားမှုတွေကိုစီးရေးရနော်အမြင့်ပြချေမိုးရေး ဆိုတော့လမ်းစဉ်ကိုဂင်ထားသေးတယ်လို့အဲကျွန်တော်တို့ခံစားရတယ်အဲ့တော့ကျွန်တော်တို့ယုံကြည်မှုကနော်အဲတက်မလာနိုင်ဘူးပါဗျာနော်ငြိမ်းချမ်းရေးဆက်ဆွေးနွေးဖို့ဆိုတာကျွန်တော်တို့ကဟိုလာနောက်ဆန်တင်ရတာပေါ့ဒီကိစ္စတွေနဲ့ပတ်သက်လို့ယုံကြည်မှုနော်တိစားရတာအင်မတန်ခက်ခဲပါတယ်ကျွန်တော်တို့ကတော့ဟိုလာတိုင်းရင်းသားတွေကိုစစ်ပြူတာတွေအားလုံးရပြီးတော့နိုင်ငံရေးဆွေးနွေး နိုင်ငံရေးရအဖြေရှာပြီးတော့ငြိမ်းချမ်းရေးတိဆောက်ဆိုတော့ကျွန်တော်တို့အခြေခံသဘောထားအဲ့လိုရှိပါဖြစ်ခဲ့ဒါဆိုရင်အစိုးရငြိမ်းချမ်းရေးလုပ်ငန်းစဉ်တွေပေါ့နော်ဟိုပြည်အမျိုးသားအစည်းအဝေးကိန်းကမယုံကြည်ဘူးဆိုတဲ့သဘောလားဗျာမယုံကြည်တာကဟိုအားလောက်ရှိတယ်ပေါ့ဗျာကျွန်တော်တို့ဒီ 90%ရာခိုင်နှုန်း80%ရာခိုင်နှုန်းတော့ရှိတယ်အဲယုံကြည်တဲ့အပိုင်းကအဲဆန်9ရာခိုင်နှုန်း20ရာခိုင်နှုန်းတော့ရှိပါတယ်အဲ့ဒါနိုင်ငံတကာလည်းဆက်ပြီးတော့เนาะသူတို့လည်းအဲကြိုးစားမယ်ဟုတ်လားငြိမ်းချမ်းရေးအတွက်ပါဝင်ပတ်သက်မယ်အဲ့တော့ကျွန်တော်တို့အနေနဲ့ကလည်းဆက်ပြီးတော့เนาะအဲကြိုးစားဖို့အဲ့လိုတိုက်တွန်းတာတွေရှိတယ်အဲ့တော့ဒီကျွန်တော်တို့ နိုင်ငံရေးခွင့်ပေါ့လေကျွန်တော်တို့တိုင်းရင်းသားတွေရဲ့နိုင်ငံရေးခွင့်
ပေါ်ပြီးတော့ကျဲလာအောင်เนาะကျွန်တော်တို့ကအဲကြိုးစားပြီးတော့ချဲ့ယူသွားဖို့ဖြစ်ပါတယ်အဲ့တော့တဖြည်းဖြည်းတော့ဖြစ်လာနိုင်တဲ့အလားအလာရှိတယ်လေเนาะအဲ့ဒီညဉ့်ညဉ့်ဒီတန်းခံရဖို့เนาะညဉ့်ညဉ့်ဖြစ်စစ်မှန်တဲ့ညဉ့်ညဉ့်ပေါ့ဗျเนาะစစ်မှန်တဲ့ညဉ့်ညဉ့်ဆိုတရားမျှတမှုအခြေခံတဲ့ညဉ့်ညဉ့်အဲ့ဒါဖြစ်ပေါ်လာဖို့အလားအလာတော့ရှိပါတယ် ဒါမလို့အခုအချိန်တွေကတော့ခုနပြောသလိုပဲကျွန်တော်မြင်ကတော့เนาะ20ရာခိုင်နှုန်းလောက်အဆင်မဲ့ရှိသေးတယ်အဲ့တော့တရားရာခိုင်နှုန်းဖြစ်အောင်အတွက်ကျွန်တော်ဆက်လက်စူးစမ်းမှာဖြစ်ပါတယ်ဟုတ်ကဲ့စစ်မှန်တဲ့ညဉ့်ညဉ့်ဖြစ်ဖို့အစိုးရဘက်ကဘယ်လိုမျိုးလုပ်စဉ်ချင်းမှာကြည့်ခင်ဗျာအစိုးရဘက်ကတော့ကျွန်တော်တို့ဒီခုနပြောသလိုစစ်ပြူလာတွေရပြီးတော့နိုင်ငံရေးရဆွေးနွေး နိုင်ငံရေးရအဲကျွန်တော်တို့တောင်းဆိုချက်တွေပေါ့ကျွန်တော်တိုင်းရင်းသားတွေတောင်းဆိုချက်ကတော့စစ်မှန်တဲ့ပြည်တော်စုเนาะစစ်မှန်တဲ့ပြည်တော်စုဆိုတာကလည်းဒီကျွန်တော်တို့ဟုတ်လားကျွန်တော်တိုင်းပြည်ရဲ့လွတ်လာရေးဖခင်ဆိုပါတော့ဗျเนาะဗိုလ်ချုပ်အောင်ဆန်းပြောခဲ့တယ်လို့ပေါ့เนาะစစ်မှန်တဲ့ပြည်တော်စုမှာဆိုရင်ကရင်လူမျိုးတွေကကရင်ကိုအုပ်ချုပ်ရှမ်းလူမျိုးကရှမ်းအုပ်ချုပ်ဗ
Now we know soup on me up. Ah, long dread. No, be on you to cool long dread. And I behold so ya, ship. Eddie a chiga, Eddie lo piatana, a pishin nine dread general Joe's army. Edo Pima didn't come here and yanya a pipa. Okay. Okay, I'm fishing back at Yaya in Lulabudo, Sujana, the peg up Johnny Jasna Yanona. He gets an epatio, Pabujino. Damatayasu, so I move where Kachinka is Tama. No, the Yanga Sisoya Bobia. No, Yan Sisoya got chugged at Lansing and die. No, good up your little. Can you go a tea jump here and look without the question? No, Shimu. Look at the little Kuaga, Kachimo, the Puyen. A Tijan Pian, love it all. A little Dakai need a little mini. A Dagweb Yansare, so Raga lay. So are Daddy Asar. A Dagweb Masagi, ma, General Thea the Loga, Sessan Yoma, she did. No, KIO, KIA, a Yashi, a Yaga, Jadada, Nazela, Thebima. No. KIO, Pian Miro, no, a CA Pinse Muru, look at a pit day, no, Ero, Erika, Era Dama, no, Kachia Sara Maho, General D. the Lava, Eri Bama Damaro, a Dadia, no, Thro, Nyanya Gala, Damatar, and Nereo, Win Lalo, Eria Sabiro, Dagwe Pit up, Sibale. โอเคกิจเนี่ยมีมาบ่เนาะสิปวยเนปัตติกิจเบิกก็เลยอสุยะเบิกก็ตักปวยอสุยะเบิกก็ตักนี่ตาจอกตาโหสิพี่นี่อย่างบ่เนาะโหตะเกณฑ์นั้นกิจนี่ตาสิยะเสวุสุยิงอสุยะเบิกก็บ่เนาะกิจเบิกก็บ่บ่ฤทธิ์ติดเลยบ่ปวยสุยะเบิกก็เนาะสุยะเบิกก็ไอ้มหาลุမျိုးကြီးวาระเนาะ အဲ့ဒါကိုဆွဲကင်ထားတဲ့ပုံကိုယ်တွေအဲ့ဒါရှင်းထုတ်ပြဖို့เนาะလို့တယ်အဲသူတို့ကเนาะကျွန်တော်တို့တိုင်းရင်းသားတွေကိုကိုလိုနီအဆင့်လောက်เนาะစီရေးရနေနင်းပြီးတော့เนาะကိုလိုနီအဆင့်လောက်ပဲထားခြင်းနဲ့အဲအဲ့ဒီ တော့တော့ထင်တာကကချင်းကိုเนาะအဲသူတို့ကြွားခဲ့တယ်လေနှစ်ပတ်နဲ့เนาะချိန်မုံးပြမယ်လို့ကြွားခဲ့တယ်အခုတနေ့ကြော်ပါပြီเนาะစီရေးကမရပါဘူးเนาะစီရေးကအဲကျွန်တော်တို့ဒီအစိုးရလို့ခေါ်တာပေါ့ဗျာเนาะအဲ့ဒီအစိုးရဆိုတာကဘာပဲဖြစ်ဖြစ်အဲရှင်ရိုးသေးလူရိုးသေးရှင်ရိုးသေးအစိုးရ အဖြစ်လာဖို့လိုတယ်။နောက်ပြီးတော့ဒီတိုင်းရင်းသားပေါ်မှာထားတဲ့သဘောထားနော်လမ်းစဉ်တွေကမှန်ကန်ဖို့လိုတယ်။
เนาะညင်းကိုသဘောထားเนาะဒီမှာလူမျိုးစုံနိုင်ငံဖြစ်တယ်အဲ့တော့တော်တော်ရရတဲ့ရတတ်တဲ့အခွင့်အရေးတွေကိုမှန်မှန်ကန်ကန်ပေးရမှာဖြစ်တယ်เนาะအဲ့လိုမဟုတ်ဘဲနဲ့စေအားကိုเนาะအဲ့ဒီလမ်းစဉ်ကိုဆုတ်ကန်ထားတဲ့အုပ်စုကအားကောင်းနေရင်တော့เนาะအဲဒီအစိုးရကအဲတဖြည်းဖြည်းအနာရှင်းကြမယ်လူလူစမ်းကြည့်မှုကို ခံဒီပြည်မှာရှိနေတဲ့ကိရင်တိုင်းသားအလုံးနဲ့အတူဒီပတ်မှာရောက်ရှိနေတဲ့ကိရင်တိုင်းသားအားလုံးကိုဒီကနေ့60နဲ့နည်းနည်းပြီးအားသာနည်းနည်းအခါသမီးရမှာပေါ့နော်။ဘာလို့အမှားစကားပြောချင်ပါလဲ။အဲကျွန်တော်တို့အမှားစကားပြောချင်တာကတော့ကျွန်တော်တို့အခုညဉ့်ညံရဲ့တိစောက်မှုမှာမှန်မှန်ကန်ကန်ဖြစ်အောင်เนาะကျွန်တော်တို့အဆောင်ကုန်စူးစမ်းပြီးတော့ဆောင်ရွက်သွားမယ်။အကယ်၍ เนาะအဲ့ဒီညဉ့်ညံရေးဆွေးနွေးမှုပြတ်ခဲ့လို့ရှိရင်လည်းဒါခင်ယူရဲ့အပြစ်မဟုတ်เนาะခင်ယူအနေနဲ့ကတော့အကောင်းဆုံးဖြစ်အောင်စူးစမ်းသွားမှာဖြစ်ပါတယ်เนาะညဉ့်ညံရေးတိစောက်ပြီးတော့အဲ့ဒီခိုင်မာတဲ့ညဉ့်ညံရေးတိစောက်ပြီးရင်တော့ကျွန်တော်တို့ဒီဖွံ့ဖြိုးရေးလုပ်ငန်းတွေကိုလည်းမှန်မှန်ကန်ကန်လုပ်သွားမှာဖြစ်ပါတယ်เนาะ human resources ပေါ့ကျွန်တော်ပြောနေတာเนาะလူအရင်းမြစ်တန်ရာဇာတာတို့နောက်ပြီးတော့တဘာဝအရင်းမြစ်တန်ရာဇာတာတို့ဒါတွေကိုမှန်မှန်ကန်ကန်ကျွန်တော်တို့ဖွံ့ဖြိုးအောင်လုပ်ဖို့လိုပါတယ်ဟာတဘာဝပန်းခြင်းရဲ့ထိခိုက်တာတို့ကျွန်တော်တို့ဟုတ်လားအသက်ရှင် နေနိုင်ရေးအတွက်ထိခိုက်မဲ့လုပ်ငန်းတွေကိုတော့ကျွန်တော်တို့ရှောင်ကျဉ်ရမှာဖြစ်ပါတယ်။ညဉ့်ညားရေးအတွက်ကျွန်တော်တို့အကောင်းဆုံးဖြစ်အောင်ကြိုးစားမယ်။နော်။အဲ့ဒီခုနပြောသလိုနော်ကျွန်တော်တို့တစ်ဖက်ကနော်အစိုးရဂျမ်ဖို့အစိုးရပါလေ။အနေနဲ့ကလည်းဦးတိုင်းစိန်အစိုးရဆိုတော့နော်အဲ့ဒီကလည်း ယုံကြည်မှုကိုကျွန်တော်တို့များလာအောင်เนาะတိုးလာအောင်ကျွန်တော်တို့ဆောင်ရွက်တဲ့နယ်အဲ့တော့အဲ့ဒီအတွက်လည်းကျွန်တော်တို့မြန်မာပဲဖြစ်ဖြစ်ပေါ့လေကျွန်တော်တို့ကရင်အမျိုးသားတွေကလှုပ်ရှားဖို့လိုပါတယ်